မြန်မာပြည်သူတွေဟာဆရာနာရှင်စနစ်ကိုအမြန်ဆုံးအဆုံးတက်နိုင်ဖို့အတွက်အမျိုးသားညီညွတ်ရေးအစိုးရကထုတ်ရောင်းနေတဲ့အထူးငွေတိုက်စာချုပ်တွေကိုဝယ်ယူလို့မှုများပြားနေပေမဲ့မြန်မာပြည်တွင်းကနေငွေပေးချေမှုမှာအခက်အခဲဖြစ်နေပါတယ်။အမျိုးသားညီညွတ်ရေးအစိုးရကအာဏာသိမ်းစစ်ကောင်စီကိုပြန်လည်ခုခံနိုင်ဖို့တော်လှန်ရေးအတွက်လိုအပ်နေတဲ့ငွေပမာဏတချို့ကိုပြည်သူတွေစီကနေပြန်လည်ချေယူတဲ့အနေန
ဝယ်ယူရတာဖြစ်ပြီးပြည်ပနိုင်ငံကသူတွေအတွက်ဝယ်ယူဖို့အခက်အခဲမရှိပေမဲ့လည်းပြည်တွင်းကသူတွေဝယ်ယူဖို့အတွက်တော့အခက်အခဲရှိနေပါလေကျွန်တော်တို့ကလေဟာ online နဲ့ပတ်သက်တဲ့ဟာကတ်တို့ဘာလို့ဘာမှမရှိဘူးပေါ့နော်အဲဆိုတော့ဘယ်ဘယ်ကနေဘယ်လိုဝယ်ရလဲတော့မသိဘူးဖြစ်နေတာငွေလွှဲဖို့ကိစ္စပေါ့အဲကျွန်တော်တို့တော့အာဒီဘက်ကနေဘလို့ငွေချေရတယ်ဘလို့လွှဲရတယ်ဆိုတာလေးသိချင်လို့ပါအဲ့ဒါပဲညူသားညညူရဲ့အစိုးရကအထူးငွေတိုက်စာချုပ်တွေကိုနိုဝင်ဘာလ22ရက်နေ့ကစတင်ပြီးအမေရိကန်ဒေါ်လာ100 500 1000 5000နဲ့ဆိုတဲ့ငွေတိုက်စာချုပ်အမျိုးအစား4မျိုးနဲ့အတိုးမဲ့ထုတ်ဝေရောင်းချနေတာဖြစ်ပြီးအစုအဖွဲ့လိုက်စုပေါင်းဆက်ပေါင်းလဲဝယ်ယူလို့ရတယ်လို့ကြေညာထားပါတယ်အဲ့ဒီအထူးငွေတိုက်စာချုပ်တွေကိုမြန်မာပြည်တွင်းကသူတွေဝယ်ယူနိုင်ဖို့အတွက်ပြည်တွင်းဘဏ်စနစ်တွေပြိုလဲနေပြီးလုံခြုံရေးပိုင်းဆိုင်ရာယုံကြည်စိတ်ချရမှုမရှိတဲ့အတွက်ကြောင့်ပြည်ပနိုင်ငံမှာရောက်ရှိနေတဲ့အသိမိတ်ဆွေတွေရှိမှသာအထူးငွေတိုက်စာချုပ်ကိုဝယ်ယူနိုင်မယ့်အခြေအနေဖြစ်ပါတယ်။ပြည်တွင်းမှာအများစုအခက်အခဲဖြစ်နေတဲ့ပြည်သူတွေကဆက်ရနာရှင်စနစ်ကိုအများဆုံးအဆုံးသတ်နိုင်ဖို့အတွက်တော်လန်ရေးစိတ်တဲ့တပိုင်းတနိုင်တက်နိုင်တဲ့တရားတန်ငွေတိုက်စာချုပ်တွေကိုဝယ်ယူခြင်းနဲ့သူအများစုဖြစ်တယ်လို့သိရပါတယ်။အခုပထမဦးတော့ခုနကဝင်ပြေးချေတယ်အဓိကတက်တာပါနော်။အတက်တာဆိုတော့ဟိုကျွန်တော်ဒီပါရှိရတဲ့ငွေကြေးဆိုပေမဲ့တကယ်ကျန်တာကတော့ပူညီတင်တာတော့မဟုတ်ဘူးနော်။ငါအဘူးကတော့ပူညီကြတယ်နော်။ကျွန်တော်တို့ပြဿနာကတော့ဟိုဝယ်တဲ့ဟာမှာခုနတက်တာကတော့ဝင်ပေးချေတဲ့ပြဿနာပဲ။ကျန်တာတော့ထူးထူးမရှိဘူး။လူသားညညရဲ့အစိုးရကနေဦးတော်လန်ရဲ့အထူးငွေတိုက်စာချုပ်တွေကို website စာမျက်နှာပေါ်ကနေသတင်းရောင်းချနေတာဖြစ်ပြီးဝယ်ယူသူတွေရဲ့ကိုယ်ရေးအချက်လက်တွေကိုအထူးလုံခြုံတဲ့နည်းပညာနဲ့အာမခံချက်ပေးထားတဲ့အတွက်ကြောင့်စိုးရိမ်မှုမရှိဘဲရုံရုံကြည်ကြည်ပူပေါင်းဆောင်ရွက်ဖို့တိုက်တွန်းထားပါတယ်။အဲ့ဒီအပြင်ဘန်ကွေလဲစနစ်ကိုလည်းအသက်နိုင်ဆုံးအစွမ်းကုန်စူးစမ်းပြင်ဆင်ပေးတဲ့အတွက်စိတ်ချလုံခြုံစွာငွေလွှဲပြောင်းပေးပို့နိုင်ပြီးဝယ်ယူသူမူလပိုင်ရှင်အပြင်စက်ခံသူတစုံတစ်ယောက်ကိုလည်းအမည်တော်ဆက်ပုံဖြည့်သွင်းဆောင်ရွက်ပေးရမှာဖြစ်ပါလေ။အမျိုးသားညီညွတ်ရေးအစိုးရကရောင်းချပေးနေတဲ့ငွေတိုက်စာချုပ်တွေဟာတော်လန်ရေးအောင်မြင်ပြီးတဲ့အချိန်မှာပြန်လည်ရရှိမှာဖြစ်ပေမဲ့လည်းပြည်သူတွေကတော်လန်ရေးအောင်စိတ်နဲ့ဝယ်ယူနေကြတာဖြစ်တယ်လို့ငွေတိုက်စာချုပ်ဝယ်ယူထားတဲ့ငွေတွေကိုပြန်လည်ရယူလို့မှုမရှိဘူးလို့လည်းအဲ့ဒီစာချုပ်ဝယ်ယူတဲ့ပြည်သူတွေကပြောဆိုပါတယ်။သုံးမယ်ဆိုတော့မှအဆုံးဆုံးခံနိုင်တော့တဲ့ပမာဏပဲကြတာပါရှိတယ်နော်။စေနာရှင်ကိုချုပ်ချဖို့အတွက်ဒီအန်ယူဂျီဆိုရကိုစပုလုပ်ဖို့ဆိုရင်သူတို့အတွက်ဒီတော်လန်ရေးအတွက်ဖြစ်ဖြစ်ဒီနိုင်ငံဒီစာရေးအတွက်ဖြစ်ဖြစ်လိုအပ်တဲ့ဒီအသုံးစရိတ်တော့ပေါ့နော်ဒီအနာဂျီစနစ်ကိုချုပ်ချဖို့အတွက်ခုအန်ယူဂျီဆိုရကိုစပုလုပ်နိုင်မှာဖြစ်မှာအတွက်ကြောင့်မလို့လူတွေအားလုံးတက်နိုင်တယ်လားစူးစမ်းပြီးတော့ဒီဘုန်းကိုဝယ်ကြပါဆိုပြီးတိုက်တွန်းချင်ပါတယ်ရှင်အထူးငွေတိုက်စာချုပ်တွေကိုတော်လန်ရေးအစိုးရတရက်ကနေအသုံးမဲ့ထုတ်ဝေရောင်းချတာဟာကမ္ဘာတမိုင်းမှာမြန်မာနိုင်ငံရဲ့တော်လှန်ရေးအစိုးရကပထမဦးဆုံးအကြိမ်ဖြစ်ပြီး Federal Democracy စနစ်လိုလားတဲ့မြန်မာပြည်သူတွေကစစ်အာဏာရှင်ကိုအဆုံးစွန်ဆန့်ကျင်အာခံတော်လှန်ခဲ့တဲ့တမိုင်းမော်ကွန်းအဖြစ်ခန်းသားစွာထင်ရှားကြံရစ်ခဲ့မှာဖြစ်တယ်လို့လည်းအမျိုးသားညီညွတ်ရေးအစိုးရကပြောဆိုပါတယ်။အခုအမျိုးသားညီညွတ်ရေးအစိုးရကထုတ်ရောက်နေတဲ့အထူးငွေတိုက်စာချုပ်တစ်တန်းကိုနှစ်နှစ်သတ်မှတ်ထားပြီးတစ်တန်းစစ်ရောက်တဲ့အချိန်မတိုင်ခင်မှာတစ်စစ်ပြန်လဲလွှဲပြောင်းရောင်းချဝယ်ယူခွင့်ပြုမှာမဟုတ်ပဲတက်တန်းစီပြီးတဲ့နောက်မှသာတက်မှတ်စီမံစည်းကမ်းတွေနဲ့အညီဆောင်ရွက်ပိုင်ခွင့်ရှိမှာဖြစ်ပါတယ်။မြန်မာနိုင်ငံမှာဆက်အနာရှင်စနစ်ကိုအမြန်ဆုံးဖြုတ်ချနိုင်ပြီးလူထုကရွေးချယ်တဲ့အစိုးရပြန်လည်အုပ်ချုပ်ခွင့်ရဖို့အတွက်အထူးငွေတိုက်စာချုပ်ကိုဝယ်ယူတာဖြစ်တယ်လို့လည်းအမေရိကန်နိုင်ငံမှာနေထိုင်နေတဲ့ဗဂျီစီယာမမချောဤသိန်းကပြောဆိုပါတယ်။ထောက်ခံလို့အကူအညီပေးဖို့ဒေါ်လာရင်းအောင်မြင်ဖို့အဲ့ဒီအကြမ်းဖက်ဖက်စစ်စစ်တပ်အမြင့်ပြတ်ဖို့အဲ့အတွက်ယူရချက်နဲ့ဝယ်တာအမြင့်ပြတ်ဖို့ဆိုရင်မတော်ကဘယ်နီးလမ်းမဲ့300အဲ့ဒါသုံးပြီးတော့အမြင့်ပြတ်ဖို့အတွက်မတော်ကတော့ကူညီပေးနေမှာပဲပေါ့နော်ကိုကူညီနိုင်တာလဲတာမေးလို့အမျိုးသားညီညွတ်ရေးအစိုးရကအထူးငွေတိုက်ထုတ်ရောင်းတဲ့နေ့မှာနှစ်နာရီအတွင်းအမေရိကန်ဒေါ်လာ2,000,000ရောင်းချနိုင်ခဲ့ပြီးစရောင်းခဲ့တဲ့တရက်ထဲမှာတည်းအမေရိကန်ဒေါ်လာ6,300,000ကျော်ဖို့ရောင်းချနိုင်ခဲ့တယ်လို့အမေရိကန်ဒေါ်လာ300,000ကျော်ဘဏ်အကောင့်ထဲကိုဝင်ရောက်ပြီးဖြစ်တယ်လို့စီမံကိန်းဗန္ဒာရေးနဲ့ယင်းနှုတ်နယ်မှုဝန်ကြီးဌာနဒုတိယဝန်ကြီးဦးမင်းစီယာဦးက DVB ကိုပြောဆိုပါတယ်ကျွန်တော်အောင်သူပါခင်ဗျာ